Evet, çoruğa yok ki yetişin, mati bu. Tavra atar betine, kedi işi betine. Evet, atar şeyin, atar şeyin. Bati lalesro, Yeshu Kristo ha, kedi cinle hodlu. Yeshu Kristo ha, cama cinle hodde. Yeshu Kristo ha, nida cinle hodde. Yeshu Kristo ha, kongji minglale hodde. Yeshu Kristo di, çeno buvaye, ayak adayım cilale, hallelujah. Amen. Ero, dinga. อาดานะมาชื่อเนาะจริงๆได้อย่างนี้พี่รอขึ้นต่อแล้วมาชื่อเนาะติงาก้องชีได้อย่างนี้เลยยุ่งจริงๆขึ้นเลยอาดิเออาดานก็พยายามที่จะพันธุ์นี้รอท้าท้าเลยดีๆอยู่ในบ้านเราเฮ้ยอามาราเลยแป๊บนึงอ่ะที่อยู่ซะก้องก้องที่จะพันธุ์นี้อยู่ซะเนี่ยซาดานก็บาลาบอกเลยเฮ้ยซาโดนี่มาอีกคําที่ไม่รู้บอกเลยซาดานก็บาลาบอกเลย สาบากว่าเตียวแล้วเนี่ยอารามมาแล้วเลยอารามซาบูเตียวซาบาสาบีโนมาอารามว่าอปอญีว่าอารามเนี่ยอยากจะรู้ทุ่งนาได้มั้ยบ้างอารามน่ะเอาล่ะเอาล่ะมาพูดกันนะเออพอมีรู้ซาเลยในคําจะซื้อว่าอารามเลยนะจะซื้ออารามเลยนะซาบาสาบาตรีซา สาลายมาดูตัวเลยสาลายมาดูตัวเลยโอ้โหสาลายตุ๊ดเตล่ะสาลายจะซื้อตัวละตุ๊ดเตล่ะเดี๋ยวว่าสายสายเนี่ยจะซื้อตัวละตุ๊ดเตล่ะเฮ้ยเราก็มีเส้นหน้าไปพยายามดีดีสาลายกันเนี่ยใส่ซื้อตัวเลยเฮ้ย ยาลูเนี่ยสมัสโซดีๆเลยซ้ําอย่าเลยใส่ซื้อเลยยาวันนี้โหล่ะเดี๋ยวมาซ้ําเลยลูกก็ล่ะยาทายเออซ้ําบ่พยาหลูชื่อล่ะชื่อบ่ซ้ําหลูยายาล่ะยายา พยาหลูชื่อล่ะชื่อหลูหลูยาล่ะยาล่ะเออเราก็ดีเนี่ยหลูหลูยายยาล่ะเราก็ดีโชว์เนี่ยตะคู่ๆหลูหลูผิดนี่บดุหลูชื่อหลูยาแล้วตะคู่หลูชื่อไม่ผิดยาล่ะเนาะชื่อเนี่ยพยาหลูไม่ชื่อนี่เนี่ยเราไม่ผิดมุล่ะไอ้ไม่ผิดไอ้อะไรพยาหลูไม่ชื่อเราก็ดีเนี่ย แกก็อยู่อะไรอยู่อติซาวพะยาโลชิล่ะชิซาโลยาล่ะยาเลยลุโลยาล่ะยาเลยอโลชิล่ะชิยาโลชิล่ะชิยาโลยาล่ะอะโซยพะยาโลไม่ชื่อเหมือนไม่ลุชิยาล่ะยาเลยยาล่ะยาเลยเออดิเนจรุงอ่ะลุโลผิดพะยาโลโลชิโลลุโลไม่ผิดพะยาโลเนาะไม่ชื่อโลสมมุติว่าพระเนี่ยทีเนี่ยหุล่ะหุล่ะ สาโลพะยาโลชิล่ะชิโลสาโลยาล่ะยาล่ะไม่ยาเลยสาโลพะยาโลชิล่ะชิโลชาซาวาโลเรมณีโดตะโบมะท่านยาอูเอ้อมณีโดตะโบท่านโบพะยาโลชิล่ะชิโลชิล่ะชิโลโหเราไม่ใช่เลยจม้าใช่เลยป่าตัวเลยหาเลยอาจารย์อยู่เลยโหเราล่ะโหเราล่ะเอ้อยูโลยาล่ะไม่ยาอูยูโลยาล่ะยาล่ะพะยาโลโลชิโล ยูจีเนาะยาอามชูเลยพะยาหลุเนาะชิโลชิโลโหอีเซียตะชั่วอะยะตะมาเลยดีโลทีนี้เสียจะต้องตอกโลยาละพะยาหลุโลชิโลขึ้นมาโหตอกโลยาไรพะยาหลุโลชิโลลุโลยาไรพะยาหลุโลชิโลเออเพราะว่าเห็นเนาะอารณะเอวะดีดีโกซ้าเลยสุดาอติยะปัตตะนาโหตรุอแท้มาพะยาโหสั่นชิโลพะยาหลุโลป้องกันมีเอ้อล่ะอธิกปัตตะนา เออเราอาราธิสาไลเนี่ยคําว่าจะซินตัวเออตะเคียนชูยะบ้อง 50 สาชอบี้ได้คําว่าสารันหลาสงสารเนี่ย
ကိုတော်ဒီဘုရားသခင်ရဲ့သားတော်မှလည်းဤကြောက်ခဲတော်မုန်းဖြစ်စေခြင်းကအမေရှိတော်မူပါသခင်ယေရှုကရက်ပေါင်း40ပါလို့ထားတယ်အစာရှောင်ထားတယ်အဲ့တော့ဒီယေရှုကရပောင်းလေးစားဆောင်တဲ့ကောင်ကဘိုက်စာလားစာဘူးဟုတ်လို့လားစာဦးကျတယ်စာသူကဖျားလေဖျားဆိုစာပါမလားစာလေးစာလေးစာလေးဘိုက်စာဟုတ်လားဒီယေရှုကဘိုက်စာလားစာလေးစာလေးစာလေးအာဒါဆိုရင်တရှိတော့ဘူးညီတော်လေးမပြေဘူးကျွန်တော်တို့ဒီကနေ့ဒီလိုတွေ့ရလေချောင်းအနေနဲ့စာချောင်းဆူတောင်းတယ်အနေအစာချောင်းဆူတောင်းတော့ဘိုက်မစားတော့ဘူးအမေတို့ကဝิญညာတော်နဲ့ပြေးနေတာဆရာအနေကတကယ်ယေရှုနဲ့တာပါပဲဟုတ်ကဲ့တကယ်ယေရှုတော်ကစာချောင်းဆူတောင်းလိုက်ကစာစာရဲ့ချမ်းသာမှာစာမွတ်တော်မူ၏လို့ရည်ရတယ်အရှမ်းမှာဖြစ်နေရတယ်စာရအဲ့ဆိုဒီကအန်ဒီရီယာတကယ်ရှုရတာပေါ့ဘာလို့ဘိုးဘွားနေတော့မစားဘူးလေဝင်ကျွန်တော်နဲ့ပြည်နေတာဆိုအန်ဒီရီရှုတတ်တာပဲတော့အန်ဒီကိုတော့ပြောင်းပြီးရှစ်ဖို့ရတော့ပါဘူးတကယ်ရှုရတာတော့တကယ်ရှုရစာဘိုက်စာနေလားအဲ့လိုစာတဲ့ချိန်မှာစာရန်လာပြောတယ်တင်းဒီဘုရားခင်သားတော်မန်လီဤချောက်ခဲတို့ကိုမုန်းဖြစ်စေခြင်းကအမေရှိတော်ဘိုက်စာလည်းမဖြစ်နေတဲ့ချိန်စာရတဲ့အချိန်မှာစာရန်လာပြီးတော့ဒီဖျားသားမိုင်းကြောက်ခဲ့လို့ဆိုတော့အပေါ်ကိုတွေ့ကျင်တယ်ပေါ့ဒီကြောက်ကြောက်ခဲ့လို့တောက်ကန်လိုက်ပြီးတော့ဟွန်းဘာဘာကဖြစ်စီဂျမ်ဘိုဘီဂျမ်ဘိုချီစ်ကဲပြလာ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 စာရစာဦးဘယ်တော့စာနေသလားစာနေသလားစာနေအဲ့ဒီလိုလုံးမယ်ဆိုရင်တော့လုံးနိုင်သလားလုံးနိုင်သလားလုံးနိုင်တယ်ဘုံငါးလုံးနဲ့ငါးနှစ်ပေါင်းနဲ့ဒီတော့မှလူငါးတော်ကိုတွေးနေတာပဲဒီကြောက်ခဲရနေမုန်းဖြစ်အောင်လို့တကယ်ရှုရဲဘာမှမကံဘူးလုံးလို့ရလားမရဘူးလုံးသလားမလုံးလုံးသလားမလုံးအဲ့တော့အာရံကအစားနဲ့ချက်ပါလေချက်မလို့ပါချက်စားအစားတော့ဘောတော့တကယ်ရှုစားလားစာတော့စာတော့ဒီဘက်ကတော့ဒီရေတင်းရဲ့နေစင်တဲ့ဒါထဲမှာအဲ့ဒီ yes no yes no အဲ့လားရေးချင်ရတော့ဒီပါလဲပါလဲ yes no yes no ဘုရားပြောရင်ဘုရားပြောရင် yes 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 စာတော့ပြောရင်စာတော့ပြောရင်စာတော့ပြောရင်စာတော့
ာပြတ်လို့တည်တဲ့မသားမရှိဘူးလားတို့ရှိမှာအမြဲတမ်းဒီတော့ကျွန်တော်တို့လာစကောင်းတဲ့အမျိုးသမီးတွေဆိုအစားရှောင်းစကောင်းမှာဒီလိုရောက်ပါတယ်ဒီတော့ပုံမှန်သားဆိုလို့ဘယ်လိုမျိုးဖြစ်ရတော့လဲကျေးဇူးတော်ရှိမှာတယ်အမေသူ့ရဲ့တသက်ခံရတယ်ဘုရားသူ့ရဲ့ချာသူ့လာပြီးတော့ဒီသားဘုရားလာပိုးတဲ့အခါမှာဟုတ်လားပိုးတဲ့အခါမှာကိတာတီးနေတဲ့ချင်းဆိုပြ။အဲဒါတူပါ။အော်။ဘုရားမြတ်ဝန္နာပါတယ်ကျေ။တချင်းဆိုပြတယ်။အဲဒါလေးဘုန်းကြီးလိုကောင်းကြီးကြီးယူလိုက်တယ်။အဲဒီညာတဲ့အချိန်အိမ်တော်လေးချအောင်အိမ်တော်ချပြီးတော့မှသူတည်။အဲ့ဒီရောက်ကြတကယ်ဝါသနာပါတာမြမလည်းဝင်เออมูลาเยเลเวสโคเวนิจิอะพี่บอกแล้วล่ะทีอ่ะเนาะไอ้เฉิงโนอ่ะดีรู้ตัวเนี่ยล่ะสุดท้ายตะคาลีตัวเมคูโนนี่ล่ะตะบุยะปุนี่ล่ะดายาตะเนี่ยนี่พี่เราญาติเนี่ยนะมาเลยขอรู้เนี่ยเออแกเสียกูจ้ะเออชีวิตพยายามอยู่เนาะအလားတူပြောရစရာလေဒီသာတိချင်းဆိုကြတော့ပညာဝါဒနာပါတယ်သူတို့ယူလိုက်တာတဲ့သူတကယ်ဝါဒနာပါတယ်လက်ဝဲဖြစ်တယ်ဘယ်လိုပြောမလဲဒီကတော့မိမပူးတဲ့စီမှာလက်ဝဲဖြစ်တယ်လက်ဝဲဖြစ်တယ်မိမပူးတဲ့စီမှာကဘာဝင်ဟုတ်တော့မိမပူးလာတော့ဘယ်သူပဲဖြစ်ဟုတ်တော့ရှိမဟုတ်တော့ရှိချင်းမဲ့ဆိုတာဟုတ်ပါဘူးကလက်ဝဲပြဟဲ့စိတ်ကိုဖတ်ကဲအဲ့ဒီကောင်ကြက်ကတော့တော့တော့ကျော်စီတော့ဒီအမဘုံကြီးနဲ့လည်းကောင်းခါတွေ့တော့အဲ့တော့တော့ကဒီမှာဒီလိုမျိုးအိမ်တော်တွေပြုတ်ပြုတ်မဲ့အခါမှာလည်းတင်ကောင်းကြီးနဲ့ကောင်းခါလာရေးရှိသလိုတင်းရဲ့နေ့စဉ်အသက်တာထဲမှာလည်းဘုရားပြောတာကိုနားထောင်တတ်ဖို့စာရန်ပြောတာကိုမြင်တတ်ဖို့အဲ့ဒါလည်းအရေးကြီးပါပဲအဲ့တော့အာရဏကျဆင်းသွားတယ်အဲ့ဒါကယေရှုကတော့အောင်းနေတယ်အာမင်ယေရှုတော်ကျမ်းစာမှာဒီလိုပြောတယ်လက်ဝါးကတ်တိုင်အဖြစ်တဲ့အောင်ပွဲကိုထင်ရှားစွာထုတ်ပြတယ်လို့ပြောတယ်ခရစ်တော်ကလက်ဝါးကတ်တိုင်မှာစာတန်ကိုအောင်ပွဲတပီးသွားပြီဖြစ်တယ်ဟာလေလုယအာမင်အဲ့ဒီသခင်ယေရှုရဲ့အောင်ပွဲကိုသင်တဲ့ခြေတော်ကအတူခံစားခွင့်ရတယ်ဟာလေလုယအာမင်အဲ့တော့ပြောရရင်ဥပမာဘောလုံးကန်တဲ့အခါနိုင်တော်တဲ့အသင်းရှိအဲ့ဒီနိုင်တော်တဲ့အသင်းကိုနောက်ဆုံးမှဆုဖလားပေးလိုက်ဟာသူဖလားကြီးကဒီလိုမှအောင်ပွဲခံကြတယ်အဲ့ဒီအောင်ပွဲခံတဲ့အချိန်မှာတစ်ခါမှဘောလုံးမခံတဲ့တယောက်ကလည်းဝင်ပြီးအောင်ပွဲခံတယ်။ဟာသူလည်းတပ်ပုံနေတယ်။ကျွန်တော်ကြည့်တော့ဒီကောင်တစ်ခါမှလည်းမခံဘူး။ဒါပေမဲ့ तू ကအဲ့ဒီအတင်းမှာအယံဖြစ်နေတာ။ तू ကအဲ့ဒီအတင်းသားဖြစ်နေတာ။အဲ့တော့ तू တစ်ခါမှတော့ဘောလုံးမခံဘူးအယံပုံပါပဲခံနေတယ်။ဒါပေမဲ့ तू ကဘယ်အတင်းမှာရှိနေလဲ။နိုင်တဲ့အတင်းဘက်မှာ तू ကရှိနေတယ်။ဒါတော့ तू ကရောပြီးတော့မလုပ်လဲ။အောင်ပွဲအဲ့ဒီတိုင်းပဲဒီကျွန်တော်တို့ကအောင်ပွဲခံတဲ့ခရစ်တော်ဘက်မှာကျွန်တော်ရှိနေတာဖြစ်တယ်အာမင်ဂေါလိယက်ကစိန်ခေါ်တဲ့ခါမင်းတို့ဘက်ကတယောက်ထွက်လာခဲ့တဲ့အဲ့ဒီတယောက်နဲ့ကလည်းတယောက်ချင်းချမငါနိုင်ရင်မင်းတို့တစ်မျိုးလုံးဂျုံခံမယ်လို့ပြောတယ်အဲ့လိုပြောတဲ့ခါမှာဣသရေလလူမျိုးတွေအားလုံးကလည်းကြောက်ပြီးတော့ပုန်းနေတာလည်းကျမ်းစာအဲ့တော့လက်ခံပြီးတော့ဒါဝိဒ်ကထွက်တိုက်တယ်ပြီးတော့ဒါဝိဒ်ကလောင်လွဲနဲ့ပြစ်တယ်ပြီးတော့မှဂေါလိယရဲ့ဓာတ်ပြီးတော့မှအဲဂေါလိယလက်မင်းကိုချက်လိုက်တဲ့အခါကျတော့မှခုနကကြောက်ပြီးတော့ပုန်းနေတဲ့ဣသရေလလေးပြီးတော့ဒါဝိဒ်ထွက်လာတဲ့အခါမှာလေသူတို့ကစဉ်းစားကြည့်လေဒါဝိဒ်ဆိုတာချက်တိတ်လေးလေဂေါလိယဆိုတာအကြီးလေအဲ့တော့ဘလို့မှနိုင်နိုင်စရာအကြောင်းရှိဘူးအဲ့တော့ဘာလို့ဒါမှမဟုတ်ခြေထောက်မှာဟုတ်ဟုတ်ပါအုံးဒီမှာဘလုံးသေးပါအပြည့်ရတယ်နိုင်မအောင်ပါဘူး။အဲဘုန်းနိုင်ငံဒီဖြစ်နေတယ်ဘုန်းနိုင်ငံဒီတော့ဘာကြီးအပြည့်ရပါလား။ဟော
ဟုတ်ကွာမလေးရှားမှာနေတဲ့လူတွေသိပါတယ်ဟုတ်ကွာကိုကမလေးရှားမှာရောက်နေတာဟောကိုမြန်မာတွေနဲ့မလေးရှားတွေနဲ့ကြာပြီးတော့ဘာလို့ရှိရင်ဘယ်သင်းမအားပေးလဲမြန်မာသင်းမအားပေးလဲဒါပေမဲ့နိုင်မှာမဟုတ်ဘူးဒီလေရှုံးလာပဲအဲ့တော့ဒါဝိဖြစ်သွားတဲ့အခါမှာလေဣသရေလတွေရဲ့စိတ်ထဲမှာအဲ့လိုရှိတယ်အခြေအနေချင်းရှင်လုံးဝအဲ့တော့အေးထပ်ထပ်ကတော့ဒီတော့နိုင်မှာမဟုတ်ဘူးဒါမှကြည့်လေအဲ့တော့တို့အားလုံးတို့ရှောင်းလို့မရှိဘူးအကုန်ချောက်ပြီးပုံနေတာဒါဝိကိုနိုင်နေလို့လည်းတို့မပြောလည်ထားဘူးဒါပေမဲ့ဒါဝိကအဲ့ဒီဂေါ်လျက်ကိုခေါင်းဖြတ်ပြီးအောင်ဝဲခံလိုက်တော့မှနောက်ကဣသရေလတွေဘာလို့လဲဆိုတော့ကျွေးကြော်လို့ပြောတယ်ဟေးဘာလို့လဲဘာလို့ဒါဝိကပြောသွားပြီအဲ့တော့ဒါဝိကဂေါ်လျက်ကိုနိုင်နေဆိုတာတနည်းအားဖြင့်စာဂန်ကိုယေရှုကအောင်ဝဲခံလိုက်တာဟာလေလုယာအဲ့တော့ကားတိုင်းမှာယေရှုခရစ်တော်ဒီစာရန်ကိုဘာလို့ပြီးသွားပြီလဲအောင်ွယ်ခံပြီးသွားပြီအာမင်အာမင်ဘုရားဆိုရလားစာရန်ကြီးရှုံးရဲသူကရှုံးနေတော့သူဖြစ်တယ်ပြီးခဲ့တဲ့နှစ်ကကျွန်တော်တို့ဝေယာဒီဆိုရင်ကျွန်တော်တို့ဒီဥစ္စာမြို့ဝရှုံးပေါ်မှာလူငယ်တွေအတွက်ယူခဲ့ပြီးသင်တန်းတွေလုပ်အဲ့ဒါကိုသင်တန်းလုပ်ပြီးတော့ဆုံးနေပါသင်တန်းစင်မဲ့စင်ပွဲပြီးပြီးနောက်ဆုံးညကျွန်တော်ကြာရေးစီစဉ်လို့ပြောမိုင်းမှာဆူတောင်းလို့တက်ရောက်ပြောပါအာဝိညာဉ်တော်ရဲ့လှူရှာမှုကြီးကြီးဖြစ်ရှင်းလို့ပြီးသွားပြီအာလုံးနောက်ဆက်ပြီးပြန်ကြည့်တော့ကျွန်တော်မှာရွာမှာဆိုတော့ညပဲလုပ်တဲ့အခါကျတော့ရွာနီးချုပ်ဆက်နီးနာလူတွေကလည်းကျွန်တော်ပတ်ပတ်လေးအပြင်းကြီးလာကြည့်ကြဘူးကြာရေးစီစဉ်ဆိုတော့အဲ့လိုညပဲဆိုဘာမှမဟုတ်လာကြအဲ့လေအပြင်းရတယ်ပြောဟာဆရာကဒီမှာကောင်မလေးတယောက်လဲနေတယ်အဲ့ဒါပထမတော့ဆူတောင်းတော့ဝိညာဉ်တော်နဲ့လဲတော်ရဖြစ်ထားတော့လေဒါပေမဲ့သူကအခုကပြီးပြီအောင်ပြန်ပြီသူကအပြင်မှာလဲနေရဆိုကျွန်တော်အေးခေါ်လာခဲ့တယ်ပြန်လာလို့သူ့မပြီးခေါ်လာတော့ဖယားเจ้าကတမန်သလင်းတမန်သလင်းဆိုတော့နေ့လည်းပဲတနေ့လုံးတင်တဲ့အခါမှာအောက်မှာထိုင်တင်တဲ့လူတွေအေးမှဆိုလို့ကျွန်တော်ကရှာချမ်းပြီးဝါးတင်တယ်နေရစ်ထားတယ်ဟာလေဝါးနေရစ်ထားတယ်ဟာလေအောက်မှာခင်းတာကျန်းစာတင်ရင်ကျွန်တော်အများနဲ့ဖုနှက်စီးပြီးတင်တယ်အော်ဘုရားလူနဲ့ရှောက်တဲ့အခါကဘုရားပြောရဲဖျံစထိချောက်ရှာမှာဆိုလို့ထိုင်တဲ့လူတွေကတော့သက်သာမရှိဘူးအင်းညအဲ့လိုဖျံစကိုအဲ့မပြီးချတာတဲ့ကလေးမချလိုက်တဲ့အခါမှာသူ့လက်နဲ့စွဲလင်ဖြတ်အဲ့ဒါကြီးပြတ်ထွက်တယ်အဲ့ကြောင့်ပါကျွန်တော်သူကရိုးလေးအောင်တတ်ဆိုးပဲဆိုတော့ဆိုးဆိုးပြီးသူအဲ့စွဲဖြတ်တဲ့အခါသူ့လက်ဘာမှမဖြစ်ဘူးအဲ့ဖျံစကြီးပြတ်ထွက်တယ်အဲ့တော့နဆိုးဆိုမောင်းထုံလို့စိတ်ထဲမှာစဉ်းစားဒါပေမဲ့ချက်ချင်းပါသတိရလို့ဆိုတော့ဟာဒီကောင်ရှုံးပြီးသားကိုဘာလာလို့ပြန်လဲဘာဖြစ်လဲအဲ့လေမောင်းချင်စိတ်မရှိဘူးရည်ချင်စိတ်ပဲဖြစ်လာချိန်ပြီးတော့လေမင်းဘွားမင်းရှုံးပြီးသားကိုဘာလာလို့ပြန်လဲလို့အဲ့ဒါကြီးကလေးကသာမကျွန်တော်သူ့ကိုဒီလိုချလာကျွန်တော်သူ့မိမလို့ထိုင်ပြီးတော့အေးကမင်းရှုံးနေတာသိရတာလည်းမင်းဘာလာလို့တော့ယေရှုနာမနဲ့တင်းကိုငါအမိတ်ပေးတယ်ဆိုတော့ပြောချင်တာသူရှုံးပြီးသားဆိုတော့ကျွန်တော်လုံးလုံးသဘောပေါက်နေတာအာမင်အဲ့တော့ခရစ်တော်ကကားတိုင်းမှာတင့်အတွက်အောင်ဝဲခံပြီးသွားပြီဟာလေလုယာအာမင်ကျမ်းစာကပြောတယ်လိုက်ဆိုငါတို့သည်ငါတို့သည်ခရစ်တော်နဲ့အတူခရစ်တော်နဲ့အတူအောင်ဝဲကိုအောင်ဝဲကိုအစင်ခံစေခြင်းငါ၎င်းအစင်ခံစေခြင်းငါတို့သခင်ကိုတို့သခင်ကိုတည်ခြင်းဤတည်ခြင်းဤအမွေးချိန်သည်အမွေးချိန်သည်ငါတို့အားဖြင့်ငါတို့အားဖြင့်အယယတို့၌အယယတို့၌နံပြားစေခြင်းငါ၎င်းနံပြားစေခြင်းငါပြုတော်မူသောပြုတော်မူသောဘုရားသခင်ဤဘုရားသခင်ဤယေရှုတော်ကိုယေရှုတော်ကိုရှင်းမွန်ခြင်းရှင်းမွန်ခြင်းရှိစေသည်ရှိစေသည်အကျဉ်းသာငါတို့သည်ခရစ်တော်နှင့်အတူအောင်ပွဲကိုအစင်ခံဖို့လို့ပြောတယ်အာမင်အာမင်အောင်ပွဲကိုခံရမှာလေအစင်အောင်ဝဲလို့ခံပါလေအစင်ငါတို့ဒီခရစ်တော်နဲ့အောင်ဝဲကိုခဏတစ်ဖြုတ်ခံစေခြင်းငါ၎င်းဟုတ်လားဟုတ်လားခဏခံရမှာလားအစင်အောင်ဝဲခံရမှာလားအစင်ဒါဆိုရင်စာရမဏတ်နဲ့တင်နေတာဘာတည်းပြန်ကြားတယ်သူနိုင်လိုက်ကိုနိုင်လိုက်ဟုတ်လားဟုတ်လားတင်ဖာသာတင်စဉ်းစားရင်အဲ့ဒီလိုဖြစ်နေတယ်မကြတော့ခရစ်ယာန်တွေက तू ကနိုင်တဲ့အခါရှိလို့ तू ရှုံးတဲ့အခါလည်းရှိတယ်သောစာရဟန်တခါလေး तू ကစာရဟန်နိုင်သွားလိုက်တခါလေးကိုကပြန်ပြီးပါပြီလေနိုင်လိုက်ဆိုတော့ तू နိုင်လိုက်ကိုနိုင်လိုက် तू နိုင်လိုက်ကိုနိုင်လိုက်အဲ့တော့တကယ်ယေရှုရဲ့စာရဟန်တွေက तू နိုင်လိုက်ကိုနိုင်လိုက်ဟုတ်လားဟုတ်ဘူးယေရှုခရစ်တော်ကကားတိုင်းမှာ
မာနကိုအောင်ပွဲခံပြီးဘူးအဲ့တော့အဲ့ဒီခရစ်တော်ထဲမှာရှိတဲ့သင်တဲ့ကျွန်ုပ်ကအမြဲတမ်းအောင်ပွဲခံရမယ်လို့ပြောတယ်ဟာလေလုယာအာမင်အဲ့တော့ကြာစင်းတဲ့လူကအနှုတ်လက္ခဏာသဘောတွေရှိတယ်အလုံးငိုင်းမတတ်နိုင်အဖြစ်နိုင်အဲ့ဒါချစင်းတဲ့လူချစင်းတဲ့လူမှာမလုံနိုင်ဘူးမတတ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတဲ့သဘောတွေရှိတယ်ဒီနေ့တင်ကအာရုံထဲမှာရှိရလားခရစ်တော်ထဲမှာရှိရလားဒီတော်ထဲမှာကြာစင်းသောသူကအောင်မြင်သောသူကအောင်မြင်သောသူဒါဆိုရင်တင်ကလုံနိုင်တန်နိုင်ဖြစ်နေတော့တင်ကကြာစင်းတဲ့သူကအောင်မြင်သောသူကကြာစင်းတဲ့သူကအောင်မြင်သောသူကအဲ့တော့ထပ်ပြီးတော့ပွဲအောင်ပြောပြမယ်အောင်မြင်သောသူလို့ပြောတဲ့အခါမှာလူရှိမှအောင်မြင်တာနဲ့ဘုရားရှင်ရှိမှအောင်မြင်တာတူတူလို့ရှိပါတယ်ပါလေလူရှိမှအောင်မြင်တာနဲ့ဘုရားရှင်ရှိမှအောင်မြင်သူလားသူလားလူရှိမှအောင်မြင်တယ်ဆိုတာကတေဥမှာဈေးဆိုင်ဖွင့်တယ်ဟုတ်ပြီနော်အဲ့ဒီဆိုင်ကရောင်းကောင်းနေဆိုရင်ဒါဟာသူ့ဆိုင်လုံးကအောင်မြင်တယ်လို့ပြောတယ်အဲ့ဒါဘုသူရှိမှအောင်မြင်တာလေလူရှိမှအောင်မြင်တာဒါမှမဟုတ်လို့ရှိရင်ဒီ၆စိမ့်သောသူဟာဒီကောင်ချီတဲ့၆စိမ့်လုံးကြီးလားဟာငါချက်အောင်လေလို့ပြောတယ်အဲ့ဒါဘာလို့ရှိမှအောင်နေတာလဲဒါမို့လဲတင်တခြင်းဆိုတဲ့အခွေထုတ်တယ်လူတွေကသဘောချတယ်နောက်တော့လေဆိုလို့ရှိရင်တင်းရဲ့တခြင်းတွေပါပြလဲအောင်နေတယ်လို့ပြောတယ်အဲ့ဒါဘာလို့ရှိမှအောင်နေတာလဲဘာလို့ရှိမှအဲ့တော့အခုပြောနေတဲ့စီးပွားရေးလုပ်ငန်းအောင်နေတဲ့တခြင်းတွေရောင်းကောင်းတယ်ချက်စိမ့်ကူတာအောင်နေတယ်အဲ့ဒီအောင်မြင်ခြင်းတွေအားလုံးကဘာလို့ရှိမှလဲဘာလို့ရှိမှလဲအခုကျမ်းစာပြောတဲ့အောင်မြင်ခြင်းဆိုတာလူရှိမှအောင်မြင်တာမဟုတ်ဘုရားသခင်ရှိမှအောင်မြင်တော်သူဖြစ်တယ်အာမင်အာမင်အဲ့တော့ဘုရားသခင်ရှိမှအောင်မြင်တော်သူဆိုတာကသင်ရဲ့နေ့စဉ်အသက်တာထဲမှာဘုရားစကားကအောင်မြင်နေတာဖြစ်တယ်ဟာလေလုယအာမင်အဲ့တော့သခင်ယေရှုကိုစာတန်ကဆုံးသတ်တဲ့အခါစာတန်ပြောတဲ့အတိုင်းယေရှုလုပ်တာဟုတ်လားဟုတ်ဘူးသခင်ယေရှုကဘာပြောလဲအဲ့ဒါတော့ဒါပြောရတာဒီရှိမှပြောရတယ်ဇူရီဘဝမိသားစုရှင်ရမဟုတ်ဘူးဘယ်အပြစ်တွေရှင်ရမဇူရီဘဝမိသားစုရှင်ရမဟုတ်ဘူးဘယ်အပြစ်တွေရှင်ရဇူရီဘဝမိသားစုကိုဘယ်အပြစ်တွေမဟုတ်ဘူးဘုရားသခင်မိတော်မူစွာရဲ့အသက်ကိုဘုရားမြင်ချမ်းသာလာပြီဟုပြောတယ်အော်ဒီဇာနာတော့ဆိုတော့မယ်ဒီရွှေလိုပြန်ပြောတယ်လူဒီမုံအားဖြင့်အသက်ကိုမွေးရပြီဟုတ်ဘုရားသခင်မိန့်တော်မူရာအားဖြင့်အသက်ကိုမွေးရပြီဟုတ်ရှမ်းစာလာဒါတော့နော်သခင်ယေရှုပြောတာရှမ်းစာတိုင်းအသက်ရှင်ရမယ်လို့ပြောတာလားဘုရားစကားအတိုင်းအသက်ရှင်ရမယ်လို့ပြောတာဘုရားစကားအတိုင်းဘာလဲကျမ်းစာတိုင်းသက်ရှင်ရမလားဖယားစကားတိုင်းသက်ရှင်ရမလားဘာလဲအစွေကျမ်းစာနဲ့ဖယားစကားနဲ့ဘာကွာနာမကွာကျေရှုပြောတာဖယားစကားတိုင်းအသက်ရှင်ရမယ်လို့ဘယ်နည်းမှာပါလဲကျမ်းစာထဲမှာတော့ကျေရှုပြောတာကျမ်းစာတိုင်းအသက်ရှင်ရမလားဖယားစကားတိုင်းအသက်ရှင်ရမလားဘာလဲရှင်ရမလဲအဲ့တော့ဒီနေ့ခရစ်ယာန်တွေကဘာတိုင်းအသက်ရှင်ရမယ်လို့ဖြစ်တယ်ရောတဆိတ်ရှိဘယ်ထဲမှာပါလဲခုဆိုရင်ဘာလဲကျမ်းစာလေပါလားကုသိုလ်ချမ်းသာတယ်ပါလားအတ္တမချမ်းသာတော့ပါတယ်လေချမ်းသာတော့ပါတယ်လေဆိုတော့ကုသိုလ်ပါလဲပြအဲ့ဒါကြားလဲဟောမီကျွန်တော်လည်းစဉ်းစားကြည့်မယ်ချမ်းသာရေးမှာစာတန်ရဲ့စကားကိုပါလား
Ara? Pare. Ara? Pare. Nasıl bir cins artı oğlum da beyazı kalma oku. Beş ayından var. Ama da beş ayından var. Ora. Oya, resim ne diyor? Ne zaman var sana da para? Para. Para? Nasıl bir cins artı oğlum da beyazı kalma oku. Oğlum. Ula? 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 Sana ne yapar? Ula? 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 ก็ป่าละป่าละป่าละเออเจ้าตาตะโอลงนี่พญาสกาโอ้สารสกาเลยป่าละป่าละพญาอะคุณไปแล้วล่ะสารสกาก็ไปเสร็จแล้วล่ะเสร็จแล้วไปเสร็จแล้วล่ะเสร็จแล้วดิเอาพี่น้องเสร็จแล้วเลยสรุปสารสกาก็น่าเข้าหมดบ่รู้เนาะสาดาเนี่ยตบอตบาว่าตะชู่เราตีอ่ะเอาพญาแค่ไปแล้วล่ะไอ้เราฉิกเนาะมาอ๋อสารมาดีตบอเตียชื่อมาล่ะเราเราตีแล้วเอาลูกแค่ไปแล้วล่ะ สารสกาวนั่นเราพูดเหรอบ่พูดเออฉันรู้ว่าตะคู้ซื้อเองจ้างสาเดก็อตัยจ้างสาเดก็อตัยโหลคิดดิตะเกียวไล่โหลบ่ฮู้อะชั่วฮะเอ๊ะมาจ้างสาเราก็ป่าเลยดันเจ็บตัวก็ดีโหน่าใหญ่สิเซ้ไม่ตอกเลยเบมาป่าเลยจ้างสาเราป่าเลยฮู้ล่ะฮู้ล่ะจ้างสาเราป่าล่ะฮู้ล่ะฮู้ล่ะฮู้ดิ ဒါပေမဲ့အဲ့ဒါဘယ်ထဲမှာပါလဲစိတ်မရှိသေးလေ။ကျန်းစာတွေမှာပါလဲစိတ်မရှိသေးလေ။အဲ့ဒီကျန်းစာတွေကနေပြီးတော့မှတိတိကျကျဘုရားခင်ကတိ့ကိုဖွင့်ပြလိုက်ရွှေရရောက်ပြီးမှာလို့မယ်ခံစားရမယ်ဒါမင်း။အဲ့တော့လူတွေကဘယ်ထဲမှာပါရင်လောက်ရမယ်လို့ထင်လဲ။ဘယ်မှာပါလဲ။ကျွန်တော်လည်းတိတဲ့ဇနီးမောင်နှံတယောက်ကအိမ်တော်ကြပြီးတော့နည်းနည်းကြားလာတယ်ကလေးမရလို့ယောက်ကြားပြောတယ်။ มีคลีมวยไม่เป็นไหนเนาะงารู้อยู่ด้วยท้องสารเนี่ยมิ้วเสร็จหมดนอกจากนี้มาเดียวแค่อยู่อ่ะเออตัวเมียมาฮะจมรัวยุ่งชีตัวเนี่ยเลยตีอุเสียเนี่ยชื่อมาเล็ดถักกาละเลยตีแน่ที่บ้านเมียเราเจอละเลยชินให้หนูไม่อยากอยู่เลยโหชาไม่ชินเลยอาเปลี่ยนน้องไม่อยากอยู่เออมาละกาเลยมาละกาเลยท้องสารเลยอ๋อตัวเมียมาโจ้เราเสียอีเลย ကျမဘလို့လုံးဝမလဲအာထားလိုက်ထားလိုက်ထားလိုက်အာပြန်တော့မသိတာကျေးဇူးတော့အာဝိနေရှောရမုန်ကြီးအများကြီးပြောပြီးတော့ဒီအာပြန်မသိတာကျေးဇူးတော့ချိန်မလိုက်တော့တော့ဒါရှောရမုန်ကြီးကအယောက်300မှာဖြစ်နေပဲအာပြန်ကြီးကတရားဝဲပြောတာဟုတ်လားဟုတ်လားကျမတို့ကပါလားပါလားပါလားအဲ့တော့ပြောချင်တာက ကျန်းစာကတင့်အတွေ့ခရီးမှာဘုရားသခင်ရဲ့ဖွင့်ပြခြင်းဘုရားစကားဖြစ်ရမယ်အာမင်အဲ့ဒီအတိုင်းတည်းအသက်ရှင်ရမယ်လို့ယေရှုကပြောတာဟာလေလုယာအဲ့တော့ဘုရားသခင်ရှေ့မှာအောင်မြင်တော်သူဆိုတာဒီနေ့တင့်ရဲ့စီးပွားရေးလုပ်ငန်းဘယ်လောက်အောင်မြင်လဲအဲ့ဒါမဟုတ်ဘူးတင့်ရဲ့လုပ်ငန်းတွေဘယ်လောက်အောင်မြင်လဲအဲ့ဒါမဟုတ်ဘူး တင်ရဲ့နေ့စဉ်အသက်တာတွေမှာဘုရားစကားအောင်မြင်တာဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့ကျွန်တော်တို့ကအောင်မြင်တော်သူလို့ပြောရင်အောင်မြင်တော်အသက်တာလို့ပြောရင်မြင်ရပါအောင်မြင်လေလူရှိတာဘုရားရှိတယ်အေးကျွန်တော်တို့ဆွဲနေတာဘုရားရှိတယ်ရှိတယ်ဒီအမေရိကပို့ဆိုးတယ်ခင်ဗျားဘယ်လောက်အောင်မြင်တယ်လဲဆိုတဲ့ပေးတယ်လူတိုင်းဟုတ်ပြီနော် အဲ့တော့ကျွန်တော်ပြောနေတဲ့ဟာဘုသူရှင်ကိုပြောနေတာလေလူရှင်ကိုပြောနေတာအဲ့တော့လူရှင်မှာအောင်မြင်တယ်ဆိုတာတင့်ရဲ့လုပ်ငန်းတွေအောင်မြင်တာဟုတ်လားတင့်လုပ်နေတဲ့အရာတွေအောင်မြင်တာအဲ့ဒါဘုသူရှင်အောင်မြင်တာလေလူရှင်အောင်မြင်ဘုရားသခင်ရှင်မှာအောင်မြင်တယ်ဆိုတာတင့်လုပ်ငန်းအောင်မြင်တာမဟုတ်ဘုရားစကားကတင့်နေစဉ်အသက်တာတွေမှာအောင်မြင်တာဖြစ်တယ်အာမင်အာမင် ပထမဦးဆုံးမစ်ရှင်နရီအမေရိကလေးကမြန်မာပြည်မှာလာပြီးတော့သာသနာပြုတယ်။လွန်ခဲ့တဲ့နှစ်ကသူလာခဲ့တာနှစ်နေရာပြည့်တဲ့ပွဲ။ဒီဘက်ကနေစခတ်တာတော့ဟိုတတိပရေကနှစ်နေရာပြည့်ပြီးမြန်မာပြည်ရောက်တာနှစ်ကပြည့်။ကောင်းပြီ။မြန်မာနိုင်ငံကိုရောက်လာ။
ခက်ခဲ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 နေကြ၏။ အဲ့ဒီမှာသူအပြင်းမခံခက်ခဲခံဒုက္ခခံပြီးသားသွားပြည့်တယ်။တစ်နှစ်တိတိကြာတယ်။လူပဲလျောက်ကြောင်းလဲ။အယောင်။တယ်။အယောင်။အနှစ်ကြာတယ်မလျောက်ကြောင်းလဲ။အယောင်လေး။အယောင်မ။အယောင်လေး။ခက်ထားလိုက်။တစ်နှစ်ကြာတယ်။မလျောက်ကြောင်းလဲ။အယောင်လေး။အယောင်မ။အယောင်လေး။သုံးနှစ်ကြာတယ်။တယောက်။ ဘယ်နည်းအောင်လဲ။မြန်မာ။ဟုတ်။ဒီမှာကဲခမည်းဒီကနေပြီးတော့အလူငွေထက်နေတယ်လို့ဆင်းစားကြည့်။ဟေးမြန်မာနိုင်ငံမှာရေဂျက်စင်ဆိုတာဘာလို့ချက်ကလွတ်ထားတဲ့မစ်ရှင်နရီဘာလို့သူ့အမမအလူငွေပို့ပေးလဲ။ဟောလာဟောလာ။အေးဘယ်လိုလဲ။လူပတ်တိဘယ်နဲ့ဘယ်နည်းအောင်။ရအောင်။ဘယ်တနည်းရှိပြီလဲ။သုံးနှစ်။ နောက်နေ့ငါမပြေတော့ဘူးမပြေတော့ဘူး။အဲ့လောက်မှမဖြစ်ဘူး။အဲ့သုံးနှစ်ကြာပြီနေ့ရောက်ကြောင်းလေ။ကြောင်းမလေးနှစ်။နားနှစ်။အဲ့ကောင်ကကျွန်တော်မြန်မာပြည်နေဆရာတို့တောင်ဒီကိုပြန်ပို့လိုက်တယ်။ဒီကလာချင်းနဲ့ပြန်ပြီးတော့မစိမ်းသာနဲ့ပြန်ပြီးတော့။တော့ငါအောင်မြင်လား။အောင်မြင်လား။အောင်မြင်ဘူး။အဲ့ဒီရုဒတန်ရဲ့နေ့စဉ်အသက်တာတွေမှာဘုရားစကားအောင်။ အမေအခုကကျွန်တော်တို့ကဒီတိုင်းပြောနေတာဂျားထဲမှာဟိုမှာဖမ်းပြီးတော့ဇာတ်ကိုဆွဲထားတဲ့အချိန်လို့အင်းဝတောင်လက်မညှိုးထောင်မှာထည့်ထားတဲ့အချိန်လို့အဲ့ဒါလေးကျွန်တော်တို့ပြောသေးဘူး။ကျွန်တော်သူ့လုပ်ငန်းကြောင်းဝင်ကျွန်တော်တို့ပြောတာ။သူ့အကြောင်းဖတ်ကြည့်တဲ့အခါမှာသူတို့ကိုဖမ်းထားတဲ့ဒီလက်မညှိုးထောင်မှာတဲ့ညလေ၃နာရီဆိုလို့ရှိရင်တဲ့ငါးခွင့်နဲ့အတန်ကြားရတယ်။အထဲမှာမှ
ောင်းလဲဆိုတော့မသိဘူးအဲ့တော့တယောက်ယောက်ကိုခေါ်ထုတ်သွားတဲ့အတန်ကြားပြီးတော့ငါပြန်ပိတ်လိုက်ပါတဲ့တက်ပြင်းချနိုင်တယ်ဟွန်းငါချင်ပြီးရေအမတော့ခမားကြီးနေရာမှာနေကြည့်လေအမမောင်ကြီးရောဘာလို့မြေအောင်အတန်ဝဲချတယ်တယောက်ကိုဆွဲခေါ်သွားတယ်ဟော်ဟိရုံးကနေတဲ့တန်လေးချရင်ချရမယ်အဲ့ကြောင့်မော်တရက်လိုသွားပြီငါချန်ခဲ့တယ်တရက်လိုသွားပြီငါချန်ခဲ့အဲ့လိုအချိန်ကြီးကျွန်တော်မပြောသေးဘူးအဲ့တော့6မိနစ်တိကျပါဘူးနော်တရက်ဝင်တော့တယ်6မိနစ်ကျပါတယ်ဘယ်တော့ကြောင်းလဲအဲ့တော့သူ့ရဲ့လုပ်ငန်းအောင်မြင်လားအောင်မြင်လားဘူးရဲ့အမြင်မှာအောင်မြင်လားအောင်မြင်ဘူးဘယ်သူရှိမှအောင်မြင်လဲဘယ်လိုအောင်မြင်လဲအဲ့တော့လူရှိမှအောင်မြင်တယ်ဘုရားရှိမှအောင်မြင်တာတူလားတူလားဘုရားရှင်ရှေ့မှာအောင်မြင်တဲ့အသက်တာဆိုတာသင်ရဲ့နေ့စဉ်အသက်တာတွေမှာဘုရားစကားအောင်မြင်တဲ့အသက်တာတွေ။ဒါတော့ဘုရားကချမ်းမိုက်လေးနဲ့ဆိုမယ်။ငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစင်ခံစီခြင်းကတော့ဒါတော့ကျွန်တော်တို့ခရစ်တော်နဲ့အတူအောင်ပွဲဘယ်လိုခံဖို့လဲ။အစင်ခံဖို့ဒါတော့ဆုံးပါတော့ရေဘုရားခင်ကိုတည်ကြည်အမွေးချံဘုရားခင်ကိုတည်ကြည်ဟာအမွေးချံလို့ပြောတယ်ဗါလဲဗါလဲကိုဘေးနားမှာလာထိုင်တဲ့လူမွေးရင်ချိုက်လားနိုင်ရင်ချိုက်ဘုမွေးသူစီရနေအင်းနဲ့ရရင်ချိုက်လားရေမွေးနဲ့ရတာချိုက်လားဗါလဲရချိုက်လေကိုဘေးရလူစီရနေပြီးတော့မှချိန်ပြီးတော့ဤပေါက်လိုက်ရင်ခင်ဗျားတေချာရှူကြည့်လားဟမ်တေချာရှူလားရှူရှူလားကလေးထိုင်နေတဲ့အလိုမျိုးအနံ့မရဘူးလားရလားရတယ်အဲ့ကဘာလုပ်လဲဟမ်တက်အောင်လိုက်တယ်ဟုတ်တယ်မလားဟုတ်ပါအဲ့ဒီကလေးရဲ့လူထိုင်နေတဲ့ဘယ်သူနှက်လိုက်မှမသိဘူးလေဟုတ်တယ်မလားသူတော့ကလေးရထားလိုက်တော့ပြီးတော့မှအဲ့လိုထိုင်နေတဲ့ကမှာအနံ့ပြတ်သွားတဲ့ခါမှာကိုယ်လည်းအချိန်ကမှာဆုံးနေရသေးတယ်ဟုတ်ပါဘူးဘယ်တော့ကိုလိုတဲ့ခေကမဆွေးရသေးလဲဟုတ်ပါဘူးအတက်ကလည်းချက်ချင်းမလုပ်ရဘူးဟုတ်လဲရှူကြည့်လားဟာဒီရလားလာတော့ကျန်သာသို့တခင်ကိုတည်ခြင်းဟာအပုံနဲ့လားအမွေးဆိုင်အမွေးဆိုင်ဆိုတာကိုမင်းနဲ့မှလာတဲ့လူစီကအမွေးနဲ့ရရင်တော့ကျွန်တော်တို့အေးရေမွေးဆွလာတဲ့ခြင်းနဲ့ရှူကြည့်လားဝိနာတို့ရှိကြလား
Now the kuga eternity. Machine, I'm a holy. I'm a holy.
ီ iPad တွေမရှိတော့လဲအားတော့လည်းမဟုတ်ဘူးလေအစ်စ်တော့လေဒီကောင်းမီလို့ကျွန်တော်ကခီးထွက်လာတာတလကျော်ပြီကျွန်တော်အိမ်ကဇနီးတွေကဟဲငါတတိယလိုက်တာဆိုရင်ကျွန်တော်လာ passport ရအောင်ဖြစ်မယ်ဆရာဟဲ passport ကြီးရဲ့ငါတော့လိုက်တာဟုတ်လားတကယ်ကြီးကျွန်တော်ရဲ့ဇနီးတွေက passport ကိုတတိယနေဆိုရင်ဟုတ်လားဟုတ်လားသူတတိယနေရဘူးတို့ဘယ်ပြန်ကျွန်တော်ပဲဖြစ်ရ passport တတိယနေရတာလွဲပြီအဲ့တော့ဒီနေ့ခရီးရနေရ passport ကိုပဲစိတ်ဆွဲလန်းနေတယ်တော့ passport နဲ့တူတဲ့ဘာတွေလဲရေချီးနေရတယ်လွဲပါဖြစ်နေတဲ့သဘောရှိတယ်စိတ်ဆွဲလန်းနေတဲ့သဘောရှိကျန်းစာရေချီးနေရကိုဘာမလုပ်နဲ့လို့ပြောလဲစိတ်ဆွဲလန်းနေလို့ပြောတယ်ကျွန်တော်တို့ရေချီးမှနေတဲ့ကာလမှာသုံးဆွဲဖို့ရန်လိုအပ်တယ်ဆိုတာကိုတရားသခင်ကသိလို့ဘာလုပ်ဖို့ပေးစားတယ်သုံးဖို့မိထားတာအဲ့တော့ဘာမဖြစ်စေချင်ဘူးလဲဆွဲလန်းဘာဖြစ်စေချင်ဘူးလဲစိတ်မဆွဲလန်းစေချင်ဘူးစိတ်ဆွဲလန်းနေတဲ့ဆွဲတဲ့ဘောကဘယ်လိုသဘောပြောလဲလူတယောက်ယောက်ကိုလူပုပ်ကိုတယောက်ယောက်ကိုစိတ်ဆွဲလမ်းမလားဟဲ့လာမလားလာမလားဟောငင်ငင်ဟောဆွဲလမ်းမလားမရှိဘူးလားရှိရမှာပြောဒီကြောင်မှာမိမပဲဖောင်းရလဲခံမို့ကျွန်တော်ရေးစီတယ်ဒီမှာကျွန်တော်တို့လူမျိုးဝဖြစ်လာတဲ့အခါမှာပထမဦးဆုံးဤသာဦးပေါ့ဤသာတောင်းနေချင်ရှိအမြင်တသူ့ရဲ့မျက်နှာလေးကိုပဲသူစားလဲပကံလေးမှာအဲ့မျက်နှာလေးပြင်ကျောင်းဆောင်ကလည်းဆောင်းပြမှာအဲ့မျက်နှာလေးပြင်တယ်နောက်ဆုံးအိတ်ခံကြီးအဲ့ရောက်မှလဲလိုက်တော့မလို့ချင်းတော်မျက်နှာကတော့လည်းပြုံးပြလို့ပဲဒါကလည်းမချင်းရှိရမှာသွားလဲဒီစိတ်စားလဲဒီစိတ်ဆိုအမြင်တသူ့ဝင်လာဖြစ်နေလေဆွဲလိုက်အဲ့တော့ဒီနေ့ပြင်းတဲ့တာထဲမှာဥမာကဘောတော်ကကာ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 တချင်လုံးကာဝေကာဝေကာဝေဒီတော့မဖြစ်နေတော့လေဆွဲလေကျွားလေအဝိစာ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 ပဲသူကမြင်တာမဖြစ်နေလေဘာလို့တချို့ကလဲဝေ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 ပိုက်ဆံပိုက်ဆံတချို့ကလဲမိမမရသေးတဲ့သူတို့ရောမိမတို့တော့ဒါဝေမဖြစ်နေလေစေဆွဲလေဒါကလည်းမဖြစ်နေတဲ့သဘောလေဆောရဲဒီတစ်ခုမှာပဲအမြဲတမ်းအာရုံရှိနေတာ။ဒီကောင်မီတော့ခုနကကျွန်တော်ပြောတယ်။အခုခီးသွားတဲ့အခါမှာလေးမြန်စီးရေး passport ပြ။ passport ရှိရစီးလို့။ဒီဘက်တိုင်းပြည်ကိုဝင်လာရင်လည်း passport ပြ။ immigration ကတုံးထုပြီးမှဒီဘက်ကဝင်လာတယ်။ပြန်ထွက်ရင်လည်းဒီလိုပဲ။ဒီမှာဒီထဲပြန်ဝင်သွားရင်လည်းဒီတိုင်းပဲတုံးထုပြီးမှဝင်ရတယ်။ okay ကောင်းပြီ။ကျွန်တော်အေယိုဝင်ငန်းကြီးမှာ passport ပြောက်သွားတယ်။ပါစပို့ပြောင်းသွားတယ်။သူကလည်းမသိဘူးပြောင်းမယ်လို့ရှိလား ရှိဘူး။ဒူလား မဟုတ်ဘူး။အေးရတော့တကားခေါက်လိုက်တယ်တော့တော့မိမတကားပို့လို့ပါစပို့ပြောင်းဒူလားဒူလားမဟုတ်ဘူး။ကျွန်တော်တို့မိသားစုတွေကြားထဲမှာပါစပို့ဒူလားအဲ့ဒီတိုင်းမှာမေးဆွေဖယားနဲ့ကျွန်တော်တို့ကြားမှာအဲ့ဒါတွေမလို့ဘူး။ကိုတော့ဒီမှာကျွန်တော်ရှာလာတဲ့ပိုက်ဆံအဲ့ဒါတွေမလို့ကိုယ်တော်ကကျွန်တော်ဝယ်စီးတဲ့ကားကောင်းတာရတာလည်းမလို့ကိုတော်ဒီမှာကျွန်တော်ဝယ်လာတဲ့အိမ်ကြီးအဲ့ဒါလည်းမလို့ကိုတော်ကျွန်တော်ဒီမှာဝယ်လာတဲ့လင်မြန်ကြီးအဲ့ဒါလည်းမလို့မိသားစုရဲ့ဂျားထဲမှာ passport မလို့လို့ပဲဖယားတဲ့ကျွန်တော်ဂျားထဲမှာအဲ့ဒီမြေကြီးဘဝပစ္စည်းတွေဘာပါမလို့အာမင်အဲ့တော့ဖယားအသင်းကိုအဲ့ဒီအရာတွေကိုဘာမဖြစ်စေချင်ဘူးလဲဆွဲလန်းတော့စိတ်ရှိချင်းမောင်ကြားလို့ဘယ်လိုစိတ်ကူးနဲ့ရေးပြီးဘယ်လိုဆိုလဲမသိဘူးမြေကြီးဟာလူရဲ့အသက်ပါမြေကြီးကိုတန်ဖိုးထားရင်ကိုလိုရှင်ဒီဝမ်းမြောက်နေပြီတော့ကျွန်တော်လာနေတယ်ဟုတ်မရမြေကြီးရောဘာမှဖြစ်နေလို့ပြောလဲစိတ်ဆွဲလာတယ်ဘယ်လိုမြေကြီးကိုစိတ်ဆွဲလာရင်မရဝမ်းမြောက်အောင်ပဲပြောလားကျွန်တော်နားတော်လို့ဟာချမ်းသာတယ်မကြိုက်ရောက်ပြန်ရင်ကြီးကောင်းပြီဘာလို့စိတ်ဆွဲလာခိုင်းအဲ့ထေထေရပါလေ။ကဲထေရဆိုပါလေ။ဘုရားမြေ
ကြီးရစဉ်းစားပြီးကဲထည့်ရတော့မှာလေဘုရားဟုတ်လားကျမ်းစာပြောတယ်တင့်ကိုခရစ်တော်ထဲမှာထည့်ပြီးတော့ဟုတ်ပြီနော်ငါတို့ဒီတည်တော်သူဖြစ်၍ခရစ်တော်နှင့်အတူဘုရားသခင်၌ပွက်ထားတယ်ပြောတယ်အဲ့တော့ကောင်းကင်ရဲ့မြင်ကွင်းကိုကြည့်ရင်ဘုရားသခင်ရှိတယ်ဘုရားသခင်ရှိတယ်အဲ့ဒီဘုရားသခင်ရဲ့ဘေးမှာဘယ်သူရှိလဲတရားပြောလို့ရှိလေ။ဒါလည်းကိုဖြစ်တော်ကပုံစံလေးဆွဲပြတာ။ဟောရဲ။ဟောရဲကလည်းဟာလား။ဆာရီးပြန်လည်းတော့။အဲ့တော့ခမီးတော်ရဲ့ဘေးမှာဘုရားသခင်ရဲ့ဘေးမှာဘာလို့ရှိလဲ။ဘာလို့ရှိလဲ။အဲ့ဒီဖြစ်တော်ရဲ့အထဲမှာကျွန်တော်ရဲ့အထဲမှာဘာလို့ရှိလဲ။ဟုတ်တယ်ယုံကြည်သူကဘုသူထဲမှာရှိနေတယ်ဘုရားရှိနေတယ်မြတ်တော်ရဲ့ထဲမှာအဲ့တော့အဲ့ဒီမှာအဲ့ဒီခရစ်တော်ရဲ့အထဲကနေတင်ကြည့်ရင်ဒီဘုသူ့ကိုဝင်ရသူ့ဝင်ရလဲဘုရားသူ့ဝင်ရလဲဘုရားအဲ့တော့အထက်အရာကိုစိတ်ဆွဲလန်းတယ်ဆိုတာဒီဘုသူ့ကိုပဲစိတ်ဆွဲလန်းတယ်ဘုရားပုပ်ပူလို့မြတ်သူပဲအင်းစိတ်ဆွဲလန်းပြီးအထက်ရှိတာဖြစ်တယ်အာမင်အချို့ကဘုရားကြောင့်ကိစ္စတွေလုပ်နေအဲ့ဒါအထက်အရာတွေလို့ထင်နေတဲ့လူတွေဟုတ်ဟုတ်ဒါဟဲ့တော့ဘုထက်မှာအထက်မှာဘသူပဲရှိလဲအထက်မှာဘသူပဲရှိလဲအဲ့တော့အထက်အရာကိုစိတ်ဆွဲလန်းနေဆိုတာဘသူ့ကိုစိတ်ဆွဲလန်းတာဘုရားဘုရားကိုစိတ်ဆွဲလန်းပြီးအသက်ရှင်တာဖြစ်တယ်အာမင်အဲ့တော့တင်ကမရေသွားမဲ့လူလားကောင်းရင်ပြန်မဲ့လူလားမရေသားလားကောင်းရင်သားလားကောင်းရင်သားအဲ့ဒီကောင်းရင်သားတွေကကောင်းရင်အဖကိုပဲစိတ်ဆွဲလန်းပြီးအသက်ရှင်ဖို့ဖြစ်တယ်ဟာလေလုယအာမင်ကျမ်းစာတွေပြောတဲ့လိုက်ဆိုဂတိထားတော်မူသောသူသည်ဂတိထားတော်မူသောသူသည်ဂတိတော်အတိုင်းဂတိတော်အတိုင်းတန်နိုင်တော်မူသည်ကိုတန်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေသည်ဆယ်ဆယ်ပါလေအဲ့ဒါအာဗြဟံရဲ့အကြောင်းမှာပြောထားတာအာဗြဟံကလေဂတိပေးတဲ့ဘုရားကလေသူပေးတဲ့ဂတိတိုင်တတ်နိုင်ရဲ့ဆိုတာကိုတဲ့စိတ်ဆွဲလန်းတယ်ပြောတယ်ဒါပေမဲ့အာဗြဟံရဲ့စိတ်ဆွဲလန်းခြင်းကိုရှိရေဂတိတော်ကိုစိတ်ဆွဲလန်းတာမဟုတ်ဘူးနော်ဂတိပေးတဲ့ဘုရားကိုစိတ်ဆွဲလန်းတာဖြစ်တယ်ဟာလေလုယအာမင်ဒါကလေလူတွေကဘာကိုစိတ်ဆွဲလန်းလဲဂတိတော်ကိုစိတ်ဆွဲလန်းတယ်ဘယ်မှာရက်တည်ရမယ်လို့ထင်လဲ။ဂတိတော်မှာလို့အောင်လေ။ရက်တည်ရမယ်လို့ထင်တဲ့လူတွေလည်းရှိတယ်။မဟုတ်ဘူး။ဂတိတော်ထက်ဂတိပေးသောဖရာရင်ရှိ။ဂတိတော်ကိုစိတ်ဆွဲလန်းရမှာမဟုတ်ဘူး။ဂတိပေးတဲ့ဖရာကိုသိစိတ်ဆွဲလန်းရမှာဖြစ်တယ်အာမင်။အဲတော့အထက်အရာကိုစိတ်ဆွဲလန်းတယ်ဆိုတာဘုသူ့ကိုစိတ်ဆွဲလန်းတာ။ဖရာကိုစိတ်ဆွဲလန်းပြီးအသက်အာမင်အာမင်အဲ့တော့တည်တဲ့တားထဲမှာဒီနေ့မြေကြီးအရာတွေနဲ့မြေကြီးအိဆာတွေနဲ့သင်အချိန်ကိုမဟုတ်ဘူးဖယားတင့်ကိုတာဝရကာလအတွက်ရည်ရွယ်ထားတာဖြစ်တယ်ဟာလေလုယအာမင်အဲ့တော့ဒီမြေကြီးအရာတွေထဲမှာပဲသင်အချိန်ကိုရင်တင့်ဘဝရှုံးတယ်လောကီသားတွေရဲ့အာယုန်ထဲမှာဘာပဲရှိလဲချမ်းသာပြီးရင်ချမ်းသာဖို့အောင်မြင်ပြီးရင်အောင်မြင်ဖို့ຢາດູຈີມີຈີບໍ່ໄສັນຊິປີຖ້າຊິບໍ່ເອີຕະລົງຫນ້າລີ້ນະລົງນະລົງຫນ້າລີ້ຕົງລົງເອລາອ່າລົງບາຢາເດຍີເອລາຕິງາລໍກີດາລາພະຍາດາລາພະຍາດາຕິງາຍີຊີມາອຈິນໂກມາລາຖາວະລະກາລາດ້ວຍພະຍາປິນສິນຍີຂັນຢາໄດ້ຢູ່ຊີດູລາພະຍາຖາລາຖາວະລະກາລາດ້ວຍປິນສິນຍີຂັນຢາໄດ້ບາເດယုံကြည်သူဒါဆိုရင်ဒီမြေကြီးခွဲချိန်ကုန်ပါလားသင်ရဲ့ထာဝရကာလအတွက်ဒီမြင်စင်ပါလားအားရပါစေပါလေဖယားအသင့်ကိုမြေကြီးခွဲလားထာဝရအတွက်ကြီးရလားထာဝရအတွက်အားရကြီးရလေထာဝရအတွက်ဒါပေမဲ့ဒီနေ့ခရစ်ယာန်တွေအများကြီးကဘာမှပဲအာရုံရှိသေးလဲဘာအာရုံရှိသေးလဲဖယားကြောင့်နေမှာတက်တေခံဖို့အချိန်မပေးဘူးလားမပေးဘူးလားအဲ့ဒီချိန်လူတွေတက်တေခံတာတော့မရှိအာအကြောင်းတွေပဲတက်တည်ခံလိုက်ဟမ်အဲရာလူတို့ရေလာကူရေကောင်းကြီးရေကာလာတိဝေရေအိ
ဘုံဝဲဆိုအစ်ကိုဖရာထာဝရကာလတော့ရည်ရွယ်ထားတာဒီအဲ့ဒီဖရာကိုဒီစိတ်ဆွဲလာနေတဲ့ရှင်ပါလားလေအာမင်ဒီတော့ဒီကြောင့်ပဲအာရာအဖြစ်အတားဒီနေ့ပြောတယ်အားလေးမှလေးနဲ့ဆိုအာရာအဖြစ်ဒီပါယေရှုအဖြစ်ဒီပါအာရာအဖြစ်သေခြင်းယေရှုအဖြစ်သေခြင်းအာရာအဖြစ်သေခြင်းယေရှုအဖြစ်ပါရှိခြင်းအာရာအဖြစ်သာသနာ့ယေရှုအဖြစ်အောင်းခြင်းအာရာအဖြစ်ဘယ်ယေရှုအဖြစ်အောင်းခြင်းဒီကအာရာထဲမှာရှိတာလားခရစ်တော်ထဲမှာရှိတာလားခရစ်တော်ထဲမှာအပြစ်သားလားဘုရားသားလားဘုရားသားသင်နေတဲ့လူလားအသက်ရှင်တဲ့လူလားအသက်ရှင်တဲ့လူချိန်ချင်းသင်တဲ့လူလားကောင်းချီးတဲ့လူလားကောင်းချီးတဲ့လူရှာစင်းနေတဲ့လူလားအောင်မြင်သောလူလားအောင်မြင်သောလူတရေသွားမဲ့လူလားကောင်းငင်ပြန်မဲ့လူလားအောင်မြင်သောလူတော့ဘုရားတော်ဒီရောက်စီရင်ဝင်ကြီးရအတွက်ကောင်းချီးပြုပါစေအာမင်ဘီမာ